hello မင်္ဂလာပါ MTK How Business Page ကနေကြိုဆိုလိုက်ပါတယ်လူတိုင်း social media ကိုအသုံးပြုပြီးတော့နေကြတဲ့အချိန်မှာကိုက social media ရဲ့အသုံးချခံလုပ်မလားဒါမှမဟုတ် social media ကိုအသုံးပြုပြီးတော့ကိုကဝင်ငွေဖန်တီးမလားဆိုတော့မိတ်ဆွေတို့ကိုစဉ်းစားစေချင်ပါတယ်လူတိုင်းကတော့ social media ကိုသုံးကြတယ်ဒါပေမဲ့လူတွေကသူများတင်ထားတာတွေပဲကြည့်ပြီးတော့ကိုကအသုံးချခံလုပ်နေတယ်ဒါဒီအထဲမှာကျွန်မကနေပြီးတော့မိတ်ဆွေတို့ကို share လုပ်ချင်တာကတော့ကိုက online ကနေပြီးမှကိုရတဲ့အချိန်လေးတွေကနေပြီးမှဝင်ငွေဖန်တီးနိုင်တဲ့နည်းလမ်းတွေအများကြီးရှိပါတယ်လို့ဒါကြောင့်မလို့ဒီလုပ်ငန်းလေးတွေကိုစိတ်ဝင်စားတယ်ဆိုလို့ရှိရင်ကျွန်မကိုလာရောက်ဆက်သွယ်လို့ရပါတယ်ကျွန်မနာမည်ကတော့မေသက်ခန့်ခေါ်ဟောက်လို့ခေါ်ပါတယ်ဩစတြေးလျနိုင်ငံမဲဘုံမြန်မာမိသားစုနဲ့အတူတူနေရင်းနဲ့ digital business လုပ်ငန်းကိုလုပ်ကိုင်နေတဲ့မန်တာတယောက်ဖြစ်ပါတယ်လို့ online ကနေပြီးမှဝင်ငွေဖန်တီးခြင်းနဲ့သူတွေကိုအကူအညီပေးနေတဲ့မန်တာတယောက်ဖြစ်ပါတယ် Thank you for watching bye